မင်္ဂလာပါခင်ဗျာမီဒီပိသားများခင်ဗျာမနေ့ဖြင့်ခရစ်နှစ်2024ခုမေလ17ရက်စနေနေ့ဖြစ်ပါမယ်စနေနေ့မွေးဖွားတဲ့သာသမီဟာမြမရိုးရာမဟာပုရဘင်္ဂဘွားဖြစ်ပါမယ်ယာဒီစစ်အနေနဲ့တော့ပိသားယာဒီဘွားပဲဖြစ်ပါမယ်ဧပြီလ17ရက်ကမေလ17ရက်မှာမွေးဖွားတဲ့အတွက်ကြောင့်တောရတ်ပိသားယာဒီဘွားဖြစ်ပါမယ်မနေ့ဖြင်ကစမ်းချင်တာဥတ္တရဖရဂုဏီနက်ခတ်နဲ့စမ်းချင်ပါလေရုပ်ဖွဲ့စည်းမှုအနေနဲ့တော့အားနေပါလေဥတ္တရဖရဂုဏီနက်ခတ်အကြောင်းချင်းရာရင်နောက်တဲ့တလင်းအနေနဲ့စေတံပူးတဲ့မတ်ရဲ့ဖြစ်တဲ့အတွက်ကြောင့်သူတို့ဒီဘဝကိုဖျက်ဆီးတဲ့အခါမှာတွန်းတွန်းတိုက်တိုက်နဲ့ဖျက်ဆီးရပါတယ်ကျမ်းမာရေးနဲ့ပတ်သက်လာလို့ရှိရင်တစုံတစ်ခုဖြစ်နေတဘာဝတစ်ပါးနဲ့တိုင်းရင်းဆေးနဲ့အဲ့လိုကုတမဒါလင်းသူတို့အကျိုးပေးသူတို့ကုသကောင်းတာကိုတွေ့ရပါတယ်ဒါမှမဟုတ်အလွန်အဆင့်တန်းမြင့်တဲ့ဟာမျိုးနဲ့ကုမှပဲရပါတယ်မြို့သူဆိုစီအဲတဘာဝဓမ္မနဲ့ကုသခြင်းဟာသူတို့ကျမ်းမာရေးကိုအလွန်ကောင်းစေတဲ့အနေအထားရှိပါတယ်မုစုပဲစုလို့စီးပွားမဖြစ်တတ်ပဲနဲ့စီးပွားဖြစ်ရင်ဂျုံစာကြီးအံ့ဩပေါ်ရာဖြစ်တတ်ပါတယ်အဲတော့ဝတ်စားဆင်ယုံမှုနဲ့ပတ်သက်လာလို့ရှိရင်လည်းသူတို့ကထူးထူးခြားခြားညင့်တုံးနေထိုင်တတ်ပါတယ်ဘာသာရေးနဲ့ပတ်သက်လို့ယုံကြည်ကိုးကွယ်မှုမှာအများနဲ့မတူတမူထူခြားပြီးတော့ယုံကြည်ကိုးကွယ်မှုတွေနဲ့ရှိတတ်ကြပါတယ်အဲ့တော့ကောင်းသောအနေအထားများနဲ့မိခင်လောင်းများသည်မွေးဖွားနိုင်ကြပါစေတဘာဝဓမ္မအရာမွေးဖွားခြင်းဟာပို၍ကောင်းစီပါတယ်မနေ့ဖြစ်ရင်အတွက်ဒီကလေးတွေအတွက်အကျိုးပေးတဲ့ကိင္ကနာနေကတော့ကိုးရယ်လေးရယ်ဆိုတဲ့ကိင္ကနာနေဟာအကျိုးပေးပါတယ်ဒုတိယအနေနဲ့6ခဏပေါ့သူတို့အတွက်အယောင်နေရာတော့အင်္ဂါရဲ့သဘောတလင်းငွေရွေးနှက်ရဲ့သဘောပြန်တန်ကြီးကြီးနေအောင်จิตတွေးအောင်အနီလိမ်မောအဲ့ဒီလိုအယောင်နေလက်အယောင်နေရာအကျိုးပေးလို့ရှိပါတယ်ကောင်းဆုံးကိုအချိန်မှာမွေးဖွားနိုင်ကြပါစေလို့မိခင်လောင်းများကိုဆုတောင်းဆန္ဒပြုပါတယ်ကင်ပြိုမဒီညာအလုပ်လုပ်ငန်းခွင်အတွက်ဆက်ဆက်ပါကအနောက်တောင်ရကိုစတင်ထွက်ကားပြီးတော့လိုရာခီးသွားကြည့်ပါခင်ပြူမင်းဒီငယ်များအတွက်တော့ကိုတွေ့ဆုံရင်းနှီးချစ်ခင်မှုများအတွက်ကိုတောင်ရကိုစတင်ထွက်ကားပြီးတော့သွားကြည့်ပါကောင်းသောအနေထားများကိုဖြစ်ပေါ်ပါစေလို့လဲဆန္ဒပြုဆုတောင်းရင်းဤကုန်းချုပ်ပါတယ်ဗျာ